Hi, ချစ်ရတဲ့ view family သားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အော်တိုဘားလ9ရက်နေ့ညပိုင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးပါမယ်ခင်ဗျာဟုတ်ကဲ့ပထမဆုံးကျွန်တော်တို့ပေါ့နော်ကိုစီပြောထားတဲ့ဒီသတင်းလေးနဲ့ကျွန်တော်စလိုက်အောင်နော်ဒုက္ခတုခခံအောင်နေရတဲ့အရွယ်မဟုတ်ဘူးအဲ့တော့လူကောင်းတယောက်တောင်ထောင်ထဲထည့်ထားမယ်ဆိုရင်ဘလောက်ချွတ်ချုံကြွားဆိုတာစဉ်းစားကြည့်အဲ့တော့လူတို့ခေါင်းဆောင်တွေကိုဒီလိုမျိုးလှုပ်တိုင်းပြည်အာဏာကိုမတရားရယူဖို့ကြိုးစားကဲနောက်ဆုံးနိုင်ဝါပါပြီးရဲ့မင်းအောင်လိုက်အာဏာရဝါပြီမင်းအောင်လိုက်အသက်ဆက်နေရရင်ဘယ်နဲ့နှစ်တာမင်းမင်းအောင်လိုက်ဘဝတွေဝါပြီအဲ့တော့ကြံရှိနေသေးတဲ့စစ်ဘုတ်ချုပ်တွေအနေနဲ့ဒါဟာနမူနာယူစရာပဲခမားတို့ဘဝရှစ်ဆက်နေရရင်ဘယ်နဲ့နှစ်တယ်အခုလက်ရှိစစ်ဘုတ်ချုပ်တွေအားလုံးက50တော့လူတိုင်းကြော်ပြီးသားကြီးပဲဗျာအသက်80နေနောက်ထပ်30ပဲနေရတော့မလူလောကမှာလက်ရှိခမားတို့ရထားတဲ့စီးစိမ်စားလို့မကုန်တော့ဘူး။ဒါပေမဲ့အဲ့လိုနာမည်သေတဲ့အလုပ်မျိုးကိုလုပ်ကြမှာလား။ဒေါက်တာဇော်မြင့်မောင်လိုမျိုးလူကသေသွားပြီးနာမည်တစ်လုံးကြီးလိုက်။နော်အခုဘေးမှာပုံတွေပြထားတွေ့တယ်မလား။ပြည်သူတွေထိုင်ရှစ်ခိုးကတော့တဲ့ပုံ။နော်ဝမ်းနဲ့ပူဆွေးငိုကြွေးပြီးရှစ်ခိုးကတော့တဲ့ပုံတွေဘလောက်ထိတ်တန့်ဖို့ရှိလဲဆိုတာစဉ်းစားကြည့်။အခုနေမင်းအောင်လိုက်မตาပေါ်တယ်လို့ကြင်ညာလိုက်ကြည့်။တတိုင်းပြည်လုံးအိုးတွေခွက်တွေတီးပြီးထွက်မလာရင်ငါလဲပြီးလာဖျက်လိုက်။အဲ့တော့လူတန်ဖို့အဲ့တော့ဒီလောက်တပြည်သူလက်မခံတဲ့အရာကြီးရောအားပေးထောက်ခံနေတဲ့လူတချို့ကိုကျိုးရရေးတွေထောက်ခံတင့်လားငါတို့တိုင်းပြည်ကဒီမိုကရေစီလမ်းကြောင်းပေါ်ရောက်သွားမယ်ဆိုရင်ဘသူတွေအတွက်နစ်နာသွားမှာလဲလက်ရှိကိုက်နေတဲ့အယိုးလောက်လေးကိုပြစ်ကမှစိုးလို့နော်မမှန်ဖီနဲ့နောင်လာမဲ့နောင်အေးအေးချမ်းချမ်းနေရမဲ့ဘဝကိုကြည့်ရမယ်နော်ဒေါက်တာဆောင်မြင့်မောင်လို့ဆိုတကယ်နှမျောမကောင်းတဲ့ပုံကိုယ်ဒါပေမဲ့ဟိုတေဝါမဒီကောင်ကိုချီးမွမ်းတာတော့မကြိုက်ဘူးကျွန်တော်လည်းအလကားပဲချီးမွမ်းနေလို့ဘာမှလုပ်လို့မရတော့ဘူးအခုမသေးသေးဘူးထောင်ထဲမှာဒေါအောင်ဆန်းစုကြည်ကြံနေတယ်ဒေါအောင်ဆန်းစုကြည်အပါဝင်နောက်ထပ်နိုင်ငံရေးသမားတွေအများကြီးကြံနေတယ်ဟုတ်တယ်တော့ကိုချင်မီတို့ပပဦးတင်ဦးတို့အခုဒေါက်တာဆောင်မြင့်မောင်တို့စတဲ့ခေါင်းဆောင်တွေတော့ကျွန်တော်တို့ဆုံးရှုံးလိုက်ရပြီဒါပေမဲ့အဲ့ဒီကြံခဲ့တဲ့ခေါင်းဆောင်တွေအတွက်ကျွန်တော်တို့တွေအလုံးလောက်ကမယ်ကျွန်တော်တို့တွေပူကြိုးစားရမယ်ပါဇက်နဲ့တော်လှန်လို့မရဘူးတော်လှန်ရေးဆိုတာဟုတ်တာဇုံမြင့်မောင်ပေါ်ထက်ပြောထားတဲ့စကားလေးခဏလေးနားထောင်ကြည့်ရတယ်မှာနိုင်ငံရေးလုပ်တယ်ဆိုတာဟိုကခဏရင်ရှိရမယ်ဇွဲရှိရမယ်ဒီမှန်းချက်ရှိရမယ်ပေါ့နော်အဲ့တော့နောက်ပြတော့ယုံကြည်ချက်လည်းမဖောက်ပြတစင်ချင်းတည့်ရမယ်ဆိုတာလေးတွေကိုနောင်မျိုးစစ်တွေတွေပြီးချက်ပါဟုတ်ကြားတယ်နော်အဲ့တော့ဇွဲရှိရမယ်ကျွန်တော်တော်လှန်ရေးလုပ်တယ်ဆိုတာရှိတယ်ကျွန်တော်တို့အခုထိုင်းမှာရုပ်တဲတန်ကြတော့ပတ်စံငွေလူဖို့ဟာမလူရဲတော့လေပတ်စံလူမဲ့ဟာတော့လမ်းစဉ်ထည့်နေတဲ့လူနော်ထဲမှာဖြစ်ပါမလားတဲ့ကြောက်လို့မဟုတ်လူတွေကတော့ထိခိုက်မှကြောက်တာပဲဒါပေမဲ့အမှန်တရားရဖို့အတွက်အသက်ပေးပြီးလုံနေတဲ့လူတွေကလုံတဲ့အချိန်မှာကိုကနည်းနည်းလေးလုံပေါ်လာတော့ငါ့ကိုထိခိုက်ဝမ်းမလားဟဲ့ဆိုတော့အသွေးသွေးနေကြရင်တော့တော်လန်ရေးကိုဝင်မပါနဲ့အဲ့ဒါဆိုအစတည်းကမဝင်နဲ့ဘေးမှာထိုင်းနေအဲ့ဒါပိုကောင်းတယ်ကိုကအထိခိုက်မခံနိုင်ဘူးနော်တော်လန်ရေးနဲ့ပတ်သက်လို့လူများလုံတယ်လို့မလုံနိုင်ဘူးအဲ့ဒါဆိုလို့ရှိရင်ဝင်မပါနဲ့အေးတော်လန်ရေးလုံတယ်မမဟုတ်အမှန်တရားဘက်ကလည်းယက်တီတဲ့နာမည်ကောင်းလိုချင်တယ်နော်အဲကိုတော်လှန်ရေးလုပ်တယ်ဆိုတဲ့နာမည်လည်းလိုချင်တယ်ဆိုလို့ရှိရင်တော့ပြက်ပြက်သားသားပါနိုင်မှဝင်လို့နာမည်ကောင်းနဲ့လိုချင်တယ်အနစ်နာနဲ့မခံချင်ဘူးဆိုရင်တော့ဒါကတော့မတရားဘူးလို့ထင်တယ်နော်ဒါကြောင့်မို့လို့အခုလက်ရှိကျွန်တော်တို့ရှစ်ဆက်သွားမဲ့လမ်းမှာဒေါက်တာဇော်မြင့်မောင်တို့သူတို့မျိုးတေမှကျွန်တော်တို့ငိုပြလို့အလကားပဲဒေါအောင်ဆန်းစုကြည်မတေသေးဘူးဒေါအောင်ဆန်းစုကြည်တေမှအမလေးအမေရဲ့ရင်မစီသည်ငိုလို့အလကားပဲဘာမှလုပ်လို့မရတော့ဘူးအဲ့တော့အဲ့ဒီမတည်သေးပဲမတရားဖန်ဆီးထားတဲ့ခေါင်းဆောင်တွေအပါဝင်ကျွန်တော်တို့ဒီမိုကရေစီသူရဲကောင်းတွေများစွာထောင်ထဲမှာရှိတယ်အဲ့ဒီအတွက်ကျွန်တော်တို့နှစ်ဆ၄ဆ၈ဆလုံနိုင်တဲ့တော့ဇာတို့လောက်ကအခုဒါကြုံလို့ကျွန်တော်ပြောရမယ်ကျွန်တော်ကိုဒီ time မှာထောက်ဖို့လုပ်တယ်အခုကျွန်တော်ကိုအချို့တည်းချက်ရှောင်နေဖို့ဘာဖြစ်လို့အချင်းနေမကောင်းဘူးပေါ့ကျွန်တော်ထိုင်းနိုင်ငံအောင်ထိခိုက်အောင်လုပ်ထားတာဘာမှမရှိဘူးကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ပြည်သူအတွက်မတရားလုပ်ထားတာလည်းဘာမှမရှိဘူးပြည်သူတွေကုညီထောက်ပံ့တဲ့ရိတ်ခါတွေငွေတွေကိုလက်ခံတဲ့စည်ရင်းစရာတိတိကျကျတိုင်းကျွန်တော်ထောက်ဖို့လေအဲ့ဒါကိုကျွန်တော်ဖမ်းဝမ်းမလားအဖမ်းခံလိုက်မယ်ကျွန်တော်တပ်ပလိုက်မလားအတက်ခံလိုက်မယ်ရှင်းရှင်းလေးပဲအကြောက်တရားနဲ့ကျွန်တော်တို့ခြောက်ချားနေကြမယ်ဆိုရင်နှစ်ပေါင်း60ကြော်လွန်လာခဲ့ပြီးနောက်ထပ်နှစ်ပေါင်း120လဲလွတ်မှာမဟုတ်ဘူးဟုတ်တယ်အဲ့တော့ကြောက်တင်တာကိုကြောက်ကြမယ်အမှန်တရားအတွက်ကျွန်တော်တို့ညီညာမယ်စီးလုံးမယ်နော်ရဲရင်မယ်ဆိုကျွန်တော်တို့မနိုင်စရာဘာကြောင့်မှမရှိဘူး။ဒါကြောင့်မို့လို့တက်တိမွေးပါ
လုံနိုင်တဲ့အရာကိုလုံပါမိုက်ယူရဲလုံဖို့တော့မဟုတ်ဘူးနော်ဆက်လက်နဲ့စွန့်နေတဲ့ဟာကိုရေကောပြီးကြားလို့ဓာတ်တထိုးကိုပြောတာမဟုတ်ဘူးအေးဒါပေမဲ့လုံတဲ့နဲ့အရာတော့လုံရမယ်ပေဝါးမှထိုင်ဝန်းနေကြလို့မရှိမှတန်ဖို့တနေကြလို့မရဘူးအခုထောင်ထဲမှာကျွန်တော်တို့တူရဲကောင်းအများကြီးရှိတယ်ဒီဟာတွေလွတ်မြောက်ဖို့အတွက်ဒီဒီမိုကရေစီရဖို့အတွက်ကျွန်တော်တို့အပြင်မှာရှိတဲ့လူတွေအထူးသဖြင့်နိုင်ငံပြင်ပမှာရှိတဲ့လူတွေအများကြီးစူးစမ်းရမယ်နော်ဘယ်လိုစူးစမ်းရမလဲနံပါတ်1တူရဲတူထင်ရန်တူလို့ကိုရဲပို့ထင်ရန်ပုံလို့လို့မရဘူးစူပေါင်းညီညာအင်အားနဲ့ဘလို့စီးလို့လုပ်ရမယ်တွေးကွဲအောင်ဘသူတွေကလုံနေလဲနော်နော်ဒီနိုင်ငံမှာရှိတဲ့နိုင်ငံသားတွေကစင်ကလေးဖြစ်အောင်တွေးကွဲအောင်တစ်ဖက်နိုင်ငံနဲ့ရန်တိုက်အောင်ဘသူတွေရန်တိုက်နေတယ်သူတို့နိုင်ပါရဲ့ရှိစွာနဲ့ကျွန်တော်တို့ရှင်းဆက်ကြဖို့လိုအပ်တယ်ကဲဒါတော့ကိုစီပြောတဲ့သတင်းလေးပဲဖြစ်ပါရဲ့เนาะအဲ့တော့ဒေါက်တာဆော်မီမောင်နဲ့ပတ်သက်ပြီးတော့ချင်းချင်းပြောသွားတကယ်ပဲကောင်းပါเนาะအဲ့တော့တကယ်နိုင်ငံအတွက်တာဝန်ဖြစ်နိုင်တဲ့ခေါင်းဆောင်တွေထောင်ထဲမှာရှိနေပါသေးတယ်เนาะအဲ့ဒီခေါင်းဆောင်တွေကိုအပြင်ကိုမြန်မြန်ထုတ်နိုင်ဖို့လိုပါတယ်เนาะသူတို့အသက်ရှိနေချိန်အတွင်းမှာပေါ့เนาะသူတို့ဒီလောကမှာအသက်ရှင်နေချိန်အတွင်းမှာဒီနိုင်ငံနဲ့ပတ်သက်တဲ့အရာတွေကောင်းကျိုးတွေမြန်မြန်စွာပြုသွားဖို့လည်းလိုအပ်ပါတယ်เนาะဟုတ်ကြောင်းနောက်ထပ်ပါနော်ရခိုင်သတင်းလေးတစ်ချက်တော့ကြည့်ရအောင်နော်ရခိုင်မှာအောင်ပွဲညမြတ်စွာဖြစ်နေတယ်ပေါ့နော်ဒါအပြင်တခြားသတင်းတွေသစ်ထားတယ်ဒီရခိုင်သတင်းလေးကြောင်းနောက်ထပ်ကြည့်အောင်နော်ချွန်ခိုတိုက်ခိုက်ခေလို့အေးတယောက်ကြာဆုံးပြီးမယောက်တရားရရှိသွားတယ်လို့အေးကမနေ့ကသတင်းထုတ်ပြန်ပါတယ်ကြာဆုံးသွားတဲ့အေးတပ်ဖွဲ့ဝင်ကတော့အောက်တောင်ကျေးရွာကဥဇော်မင်းဦးခေါ်ချက်ဖာ၄၁နှစ်ဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်သူနဲ့အတူနောက်ထပ်လုံခြုံရေးတပ်ဖွဲ့ဝင်၄ယောက်ဟာအရခပြည်သူလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဌာန DLEPS ကအရခပြည်သူလူ့ကျင်ရေးအထောက်အကူပြုအဖွဲ့ဝင်တွေဖြစ်ကြပါတယ်။သူတို့၃ယောက်ဟာအောက်တိုဘာလ9ရက်နေ့လေတနားရီခွဲလောက်ကလူပြောက်ရှာပွေဖို့ဆိုင်ကနေတော့တဲ့အချိန်မှာဘူးတီတောင်မျိုးနဲ့ဂုံသားမွတ်စလင်ကျေးရွာအဝင်ဝအနာအယောက်မှာအာစာရေးချိုခုံတိုက်ခိုက်တာကြောင့်စာဆုံးတန်အားရရှိခဲ့တယ်လို့အေကဆိုပါတယ်။ဒါပြင်သူတို့စီးလာတဲ့ဆိုင်ကဟာလေချုံခိုတိုက်ခိုက်ခံရတဲ့နေရာမှာပဲမီးရှို့ဖြတ်စည်းတာကိုခံခဲ့ရတယ်လို့ဖော်ပြထားပါတယ်။အေကတော့ရောက်ရှာပွေတဲ့ပျောက်ဆုံးနေသူတွေဟာဘူးတီတောင်မျိုးအမန်နေရက်ွက်ရောသင်းမှာနေထိုင်ကြတဲ့အမျိုးသားနှစ်ယောက်ဖြစ်တယ်လို့ဆိုပါတယ်။မဲတောင်ပြူဟာတိမ်ပိုက်ခံရပြီးနောက်အေထိုးစစ်နီကပ်လာတဲ့အတွက်ရခိုင်ပြည်အမ်းမျိုးအခြေဆိုင်အနောက်ပိုင်းတိုင်းနဘကဌာနချုပ်ကစစ်ကောင်စီတပ်မိသားစုဝင်တွေကိုမနေ့ကမနေ့မှာပဲပြည်မဖက်ကိုကုန်တင်ကားတွေနဲ့ရှစ်ပြောင်းသွားတယ်လို့သတင်းရရှိပါတယ်။အယတားပိုင်ကုံကားတွေကိုအေးပေါ်လို့ဆိုပြီးချော်စီကကားအစီး20နဲ့ရိုးလန်အတိုင်းမောင်းသွားတာလို့ဒေသခံအမျိုးသားတယောက်ကပြောပါတယ်။အခုပြောင်းရှိသွားတဲ့အထင်မှာတပ်မိသားစုတွေသာမကတရင်တပ်ဖွဲ့ယုံနဲ့သက်ဆိုင်တဲ့စာရဲစာတမ်းတွေလည်းပါဝင်နိုင်တယ်လို့ဆိုပါတယ်။အရခတတော်အေးဟာအမျိုးအခြေဆိုင်နပခအပါအဝင်တရင်တပ်ဖွဲ့တွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေရှိနေပြီးအဆောင်အုံတချို့ထိခိုက်ပျက်စီးမှုတွေရှိနေတယ်လို့သိရပါတယ်။အဓိကတော့နဘခစစ်ဌာနချုပ်ကိုကာထားတဲ့မဲတောင်သူဟာကြာတော်ရဲအတွက်လုံချိုရဲစိတ်မချရတော့တာကြောင့်အခုလိုမိသားစုရဲ့အားလုံးကိုပြည်မဖက်ကိုရှစ်ပြောင်းသွားတာဖြစ်တယ်လို့စည်ရဲတည်အရင်းမြစ်တွေကပြောဆိုပါတယ်။ဒါကတော့ရခိုင်တည်လေးဖြစ်ပါရဲ့နော်။အဲ့တော့ဒီရခိုင်တည်တန့်ရှင်တယောက်ကိုလည်းပြောဖို့နော်။ရန်ကုန်မှာမတရားဖမ်းဆီးထားတဲ့အနေအထားလေးတွေ့ရပါတယ်နော်။ Okay ကျွန်တော်တို့နောက်ထပ်ကြည့်ရမှာတော့ဒေါက်တာတီဇာဆန်းရဲ့ဗီဒီယိုဖြစ်ပါတယ်နော်။ဒေါက်တာတီဇာဆန်းဒီတိုင်းလိုင်းနဲ့ပတ်သက်ပြီးပါပြီးပြောလဲတစ်ချက်နောက်ထပ်ကြည့်အောင်နော်။ပြောတော့နော်။အိမ်မန္လေးမကွေးနော်ဒီအလဲပိုင်းဒေသတွေပေါ့ပြီးတော့မြန်မာနိုင်ငံမြောက်ပြကချင်းအရှေ့မြောက်ရှမ်းပြည်နယ်မြောက်ပိုင်းနော်ရှမ်းပြည်နယ်အရှေ့ပိုင်းမြန်မာနိုင်ငံဟိုအနောက်နော်ကျွန်တော်ချင်းတောင်တသပြီကျွန်တော်တော်တော်ရောက်တယ်ဗျာနော်အဲ့တော့ဘယ်အမှအမေရိကန်ကုလသမဂ္ဂပဲဖြစ်ဖြစ်ဘယ်ပြည်ပအဖွဲ့အစည်းနော်ဒီနိုင်ငံတွေရဲ့ဟိုအကူအညီဆိုတာမျိုးနော်နောက်ဆုံးဗျာကျွန်တော်တော်လန်ရေးအတွက်ဓာတ်ရိုက်မဟုတ်ဘူးဆိုတော့လူသားချင်းစာနာမှုအကူအညီဆိုတာကျွန်တော်တို့မဲမဲရဲ့ကျွန်တော်တို့တစ်ခါမှမတွေ့ဘူးမြင်လည်းမမြင်ဘူးကြုံလည်းမကြုံဘူးပေါ့ဗျာဒါကတခုပေါ့နော်အဲ့ဒီမှာခုနပြောတဲ့ဟိုတရုတ်ရဲ့ဟိုဒီတုံးတက်ချက်ပေါ့เนาะကျွန်တော်တို့ဒီຫນွေဦးတော်လံရေးကြီးကဟာလာ NUG တွေက PDF တွေက IAO တွေကအနောက်အုပ်စုနဲ့နီးတယ်ဟိုအနောက်အုပ်စုဘက်ရိတ်ရက်ပြဲဆိုတာလေကျွန်တော်ကတော့ဟိုဒါရှင်းရှင်းလင်းလင်းပြောချင်တာဗျကျွန်တော်တို့ကဒီຫນွေဦးတော်လံရေးဒီတော်လံရေးပေါ့ဗျာကျွန်တော်တို့မြန်မာလူထုဆင်ရွက်နေတော်လံရေးကဘယ်ပြည်ပနိုင်ငံဘယ်ပြည်ပအဖွဲ့အစည်းတစ်ခုရဲ့ဘေးပယောကအကြောင်းအထောက်ပံ့အကူအညီကြောင်းဆင်ရွက်နေရလဲမဟုတ်ဘူးဒီတိခရီးရောက်လာတာလဲမဟုတ်ဘူးဗျာကျွန်တော်တို့ပြည်သူလူထုရဲ့နော်ကိုယ်တိုင်ကိုယ်ကျနော်သဘောထားဆန္ဒအမှန်နေနော်ပူပေါင်းဆောင်ရွက်မှုတွေထဲဝင်မှုတွေနေပဲเนาะစတင်ခဲ့တယ်အခုခြေတက်နေလဲဆက်ပြီးတော့လဲခြေတက်ကြမှာဖြစ်တယ်အဲ့တော့ဗျာဟိုပြောချင်တာကကျွန်တော်တို့ကဟိုအမေရိကန်တပည့်လဲဖြစ်မှလဲမဟုတ်ဖြစ်စရာလဲအကြောင်းမရှိဘယ်တော့လဲဖြစ်မှလဲမဟုတ်เนาะဘာမှလဲမဆိုင်ဘူးကိုယ်နိုင်ငံကိုယ်လူတို့ကျွန်တော်တို့ဆိုချင်တာရှင်းရင်ငြင်းငြင်းရင်နေတာယာချင်းနေတိုးတက်ချင်းနေဒီတရုတ်နိုင်ငံအခုခွန်မျိုးတိုးတက်တယ်ဗျာကမ္ဘာအင်အားကြီးနိုင်ငံကြီးဖြစ်တယ်ကျွန်တော်တို့ဟို
အားကြတယ်လေကျွန်တော်တို့မြန်မာပြည်သူတွေတဲ့တရုတ်နိုင်ငံကိုချမ်းသာကြနေလေတည်ငြိမ်ကြနေလေကိုစီဝါကိုအေးစေးလုပ်ကြနေလေအဲ့ဒီအတွက်တော်လိုင်းရင်းလုပ်တာပဲပြီးကြတဲ့မြန်မာပြည်မှာမာလာခုနော်အာနာယူနေတဲ့ယူနော်အာနာစစ်အာနာရှင်ဖြစ်နေတဲ့မြန်မာနိုင်ငံပြည်ငြိမ်မှာမဟုတ်ဘူးနော်ကိုစီဝါကိုကောင်းကောင်းလုပ်လို့ရမှာမဟုတ်ဘူးတိုးတက်မှာလည်းမဟုတ်ဘူးအဲမြန်မာနိုင်ငံအခုလိုပဲနော်ပြဿနာပေါင်းတောင်းကြောက်တော့နေတရုတ်နိုင်ငံအတွက်အိန္ဒိယချင်းနဲ့နိုင်ငံတွေအတွက်အိန္ဒိယချင်းနိုင်ငံတွေကောင်းဖြစ်မှာမဟုတ်ဘူးဒါကြောင့်မြန်မာပြည်သူတွေကဒီတော်လိုင်းရေးကိုတင်ွဲနေတာဖြစ်တယ်သူများဘေးပြောကကြောင့်မြောက်ပြီးလို့ဆိုတာလည်းလုံးဝမဟုတ်ဘူးဆိုတာလည်းနံပါတ်1ဒါလေးလည်းရှင်းရှင်းလင်းလင်းပြောချင်ပါတယ်နောက်ဆုံးပြအမေရိကန်တို့ဘာလို့ဆိုတာပြောရရင်ကျွန်တော်တို့ကမိုင်းမောင်းတောင်းနေရှိပြီးဝေးတယ်တရုတ်ဆိုတာအင်းချင်းဘာတီးသူမျိုးအတူရှင်တွက်နေထိုင်သွားမှာအဲ့တော့ကျွန်တော်တို့တရုတ်နဲ့လည်းတဟဇာတာဖြစ်ချင်တယ်ထိုင်းနဲ့လည်းတဟဇာတာဖြစ်ချင်တယ်နော်အိန္ဒိယနဲ့လည်းအဆင်ပြေချင်တယ်အဲ့တော့အားလုံးဂန်တူရီတူနဲ့ပေါ့ဗျာကျွန်တော်တို့ကဘာမှာနော်ဟိုပြောရင်အိန္ဒိယနိုင်ငံကောင်းတစ်ခုနော်ကဘာမိသားစုဝင်နိုင်ငံတစ်ခုအနေနဲ့ကျွန်တော်တို့ကနော်ဒါလူချင်းတူတူတူချင်းများများကျက်တီချင်းနဲ့စိတ်ဆန္ဒပဲရှိပါတယ်ဒါလေးကိုလည်းကျွန်တော်ထပ်ပြီးတော့အလေးနဲ့ဟိုပြောချင်တယ်တော့ပြောကျေဒါတော့ဗောနော်ဒါဒေဆာဆင်းပြောတာတော့ဒီစစ်ကောင်စီကအများနဲ့ပြောတာဗာလဲဆိုတော့ဒီတိုင်းတော်လိုင်းအဖွဲ့တွေဒီ UNG တွေကအနောက်အုပ်စုနဲ့ပေါင်းတယ်ဗောနော်အဲ့ဒါဟိုပေါင်းတယ်ဆိုရင်သတင်းထုတ်ပေါ့ဗောနော်သူ့ရဲ့ဒီပပါဒီတာကောရစ်မတော့တိုင်တယ်ဗောနော်အဲ့ဒါတာကောကလည်းဒီ UNG နဲ့တော်လိုင်းတစ်ဖွဲ့တွေကအနောက်တိုင်းနဲ့ပေါင်းတဲ့အတွက်သူတို့ကစကားဆောက်ပို့ပြီးတော့ဟိုထောက်ပံ့တဲ့သဘောဗောနော်အဲ့လိုမျိုးတွေ့နေရဗောနော်ဒါပေမဲ့တကယ့်အခြေအနေမှာတော့ဒါမျိုးအခြေအနေတွေမရှိပါဘူးเนาะတကယ်တော့မင်းအောင်လိုင်ကသူတကယ်ပဲကြောက်ပြီးမှာဗောနော်တာကောရဲ့အကူအညီမေးရမှာဆိုတော့တာကောကိုတွားပြီးမှာပေါင်းနေတဲ့အခြေအနေဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်ကြည့်ရမှာတော့ဒီမှာဦးလာဦးစားမင်းစွေဗောနော်ဦးလာစွေဘယ်လိုမျိုးပြောထားလဲဆိုတော့တစ်ချက်တစ်ထောင်ကြည့်အောင်เนาะခင်ဗျာဘူးလဲဦးလာစွေကအလားထွက်လာပြီးတော့ဟောတခုကြီးဟုတ်မဟုတ်ဖြည့်ရှင်းသွားလားကဲသူတို့တခုတွေပက်လဲရှုပ်ပြီးကြပါတော့เนาะဗျာဒီလိုမျိုးမပြောသင့်ပါဘူးเนาะသူ့မှာထောင်ထဲကနေဘလို့မှဖြည့်ရှင်းလို့မရတဲ့အခြေအနေတခုမှာเนาะအဲ့လိုသူနှိပ်ပါနေတဲ့အချိန်လည်းဖြစ်တယ်ဖြည့်ရှင်းလို့မလွယ်တဲ့အခြေအနေမျိုးမှာဗျာအဲ့ဒါကိုတခုမှကြီးပါညာပြောတော့ကျွန်တော်ကလည်းအေးဘူးလဲဦးလားဆွေခင်ဗျားတို့ရောတခုကြီးဟုတ်မဟုတ်ထွက်ရှင်းပါဆိုသူထွက်မရှင်းဘူးဗျာဟုတ်အဲသူထွက်မရှင်းရေဘူးဖြစ်မှာပေါ့ဗျာဟုတ်အဲ့တော့ तू ကတခြားကောင်းစင်ပဲလှဲ့သွားတယ်ဗျာဟောအေးအေးထုံးများနိုင်ပဲကို तू လှဲ့သွားဗျာဟောအေးအေးထုံးများနိုင်ကဘူဂျုတ်ဖြစ်တာစစ်တိုက်ဘူးလို့လားအတချုပ်ကြီးဘူဂျုတ်မူကြီးမင်းအောင်လိုင်ကဟာလားဟိုဘူကြီးဘဝတော့ကဘူကြီးတာဝန်တော့ကဟာလားဝါခတ်တို့မဲသဘောတို့ကွန်မူရတို့မှာအတိုက်ပွဲဝင်ဘူးတာပေါ့ဗျာတော့အဲ့ဒါကြီး तू ပြောတယ်ဗျာတော့ तू လှဲ့သွားပြန်ပြီတော့အဲ तू ကအဲထုံးများနိုင်ပြောရင်ဗျာဒေါ်အောင်ဆန်းစုကြည်အာနာရတော့ခင်ဗျားတို့ပြောကြလေเนาะခင်ဗျားတို့ပြေခိုင်ပြိုးလေခင်ဗျားဒေါ်အောင်ဆန်းစုကြည်ကိုဝေဖန်ရဲဝေဖန်တာမကြောက်ဘူးဗျာခင်ဗျားအဲ့ဒီဒေါ်အောင်ဆန်းစုကြည်အာနာရတော့ဝေဖန်ခင်ဗျားတို့ဟိုကဟိုကအမွေးတွေအကုန်လုံးဆွဲလို့အမွေးတစ်ချောင်းမှကြာမှာမဟုတ်ဘူးเนาะခင်ဗျားတို့တွေဘာလောက်ထားလဲဆိုတာဟာလာအမတ်စုကကောင်းကောင်းသိတယ်ဒါကြောင့်လေခင်ဗျားတို့မပြောရဘူးဟာလာအမတ်စုအစိုးရလက်ထက်တော်ကအမတ်စုခင်ဗျားတို့မဝေဖန်ရဘူးတော့ခမည်းတော်ယောက်ပဲပါလေသမရအိမ်ကိုဘုံကျဲလိုက်ဆိုတာဟာအစိုးရယုံတွေကိုဘုံကျဲလွတ်တော်ကိုဘုံကျဲခမည်းအဲ့ဒီတော့ခမည်းပြောလိုက်တာเนาะခမည်းအကျန်းပတ်ဆန်ဆန်ပြောတယ်အဲ့တော့ဟိုကလိုက်ဖမ်းတော့ခမည်းပြေးတာဟာလားခမည်းဘုံမှာသပုံးနေတယ်เนาะတောဘုံတောမှာပုံးတာတော့မဟုတ်ဘူးခမည်းမြို့မှာပဲပုံးနေတယ်ပြေးရမှာเนาะခမည်းမြို့မှာပုံးနေတာเนาะသပင်းစီကြီးတွေဖြစ်လို့เนาะခမည်းဖမ်းမခံရဘူးသိလားเนาะဟိုဟိုကတော့အင်္ဂလိပ်ခေတ်တုန်းကတော့ဟာလားလူသားသမားတော်ဘုံကြီးစံဖဲဆိုတာပဲကြားဘူးလေအခုကတော့မြို့ဘုံကြီးလှရွှေဖြစ်လို့ဟုတ်လားကဲဒါတော့ဥစားမင်းစီရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဟုတ်တယ်နော်အားလုံးမမိကြမယ်ထင်နော်ဒီ AND ခေတုံးကဒီဥလှရွှေရပါနော်ထွက်ပြေးပြီးတော့ဒီစပင်းလေးကိုတော့တော်တော်ရှည်လာတဲ့အနေထားရှိတယ်ပေါ့နော်သူ့ကိုဖမ်းရန်ထုတ်လို့ထွက်ပြေးရသေးတယ်ပေါ့နော်ဒါလေးကိုသူကဟိုငေကျွန်းငင်တာတွေဖုံနေကြဖြစ်ပါတယ်နော်ဟုတ်ကဲ့ဒီညအတွက်သတင်းကဒီတော့ပါမယ်နော်ကျွန်တော်နောက်ကျနေတဲ့အတွက်သတင်းတွေအများကြီးမတင်ဆက်တော့ပါနဲ့အနေငယ်လေးပဲတင်ဆက်ခဲ့ပါတယ်နော်မနေ့ကျမှပဲကျွန်တော်သတင်းအဆုံးထုတ်နဲ့ပြန်ပြီးတွေ့ကြမယ်နော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေမိတ်ဆာမင်းအောင်လာရဲ့စစ်ကပ်ပေးရေပေးမုံတိုင်းပေးဘေးအန္တရာယ်ပေါင်းမအားလုံးပြည်သူအားလုံးကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ